Kana gojiru yasine yana mati meji miya hoko nyon biya to mugere te yaro me dogo nalena chinle chinbiro kana go nyan saipu uzo batama tila chinle shu chame ahambande Nibbana Pachayandena Tidharanina Daha Insa Dilam Tamadiyama Padishambhaya Ahandavidodhi Nibbana Dukkha Kade Kinyayama Nyanibbango Pachayandena Lula Dongdado Apsi Tidharanina Buddham Dharanam Gesami, Dhammam Dharanam Gesami, Sangham Dharanam Gesami, Idharana Gaudambane, Tahadu Dagawa, Pinsadilam, Panadipada, Adinadana, Kamidumisasara, Mudavada, Turamiraya, Asapshyado, Avado dilaro myago tamadiyama kaunzwa jendo saudibadi asyambaya idame bonya nebanada pisayo odu idam bonya baga tavadadana bazema abamadena ilandambadita ဒီနေ့သာသနာတော်တက္ကရာ2568ခုလူတော်ဝါဟာရဘောဇာတက္ကရာ2386ခုဘာဇိုလပြည့်ကျော်3ရက်နေ့ဒီနေ့23ရက်9လ2024ခုကယ်လီဖိုးနီးယားပြည်နယ်ပရိစင်တို့မြို့မြောက်ဓမ္မစင်တာမှအမတ္တဒါနဓမ္မဒါနတရားအလုံးပြုလုပ်ခြင်းဖြစ်တယ်။အဒီတော့ဘိန်းတော်ဟောပေးနေတဲ့အလီယာဖြစ်ဖို့ကျင့်သုံးဆိုဆိုတဲ့တတိယပိုင်းကိုစေမီတော်ဟောပြီးသွားမှာဖြစ်ပါတယ်ခရီးတော်တရားဆိုတဲ့အသည့်တွေဟာအလိုလျောက်ဖြစ်ပေါ်လာခြင်းတော့မဟုတ်ဘူးတရားဆိုတာကတရားအသည့်ပေါ်အောင်လေ့ကျင့်ရတယ်ကျင့်သုံးရတယ်ပွားများရတယ်ဒီတရားအသီးတဲ့ဉာဏ်ဓာတ်တွေဖြစ်ပေါ်ဖို့အတွက်ဒီတရားဆိုတဲ့စကားလုံးလေးတွေကိုဘုရားဆုံးမလေးကိုဥဆောင်ပထမနားထောင်ရသော်ဘုရားဆုံးမတဲ့တရားတွေကိုနားထောင်ပြီးတော့မှနားထောင်တော့စိတ်ဟံသမစိတ်တည်းမဟုတ်ဖဲနဲ့ဒီစိတ်ဟာတဒဒဝရိယဒတတိဒသမာဓိဒပညာဒတို့ဖြစ်ပေါင်းစုလာတဲ့ရှိဒီစိတ်ကအနုညာနဲ့တိမ်မွေ့တယ်ဒါကြောင့်မလို့ထိုစိတ်ကလေးကိုယ်တဏ္ဏမှာဖြစ်ပေါ်တဲ့ဘုရားဆုံးမလေးတွေကိုနာကျင်မှတ်သားဖို့အတွက်အာလောဘုဒ္ဓနုသတိပွားများကြအောင်မေဘုရားအာယုံပြုထားပရိနိဗ္ဗုဒ္ဓသောဘဂဝါပရိနိဗ္ဗာနာယဓမ္မံတေတိတိပရိနိဗ္ဗုဒ္ဓသောဘဂဝါပရိနိဗ္ဗာနာယဓမ္မံတေတိတိဩဝ
ဘဂဝါကျွန်ုပ်တို့၏ကိုယ်ခွေရာအာဒါယမိကိုရာစင်မှဖြစ်သောဘယမြတ်စွာသည်သောဘဂဝါလူနှင့်မြတ်မသတ္တဝါဘုံတို့၏ဝုစင်ကိုရောပူဇော်အထုကိုခံယူတော်မူတဲ့သောဘယမြတ်စွာသည်ပရိနိဗ္ဗူတောဗောဓိမန္တခံဝါမြင်ဝဲလင်းအင်းသောသစ္စာတရားသိတော်မူ၍တထောင်ငါးရာကိလေသာဘုဒ္ဓအလောင်းတတ်တို့ကိုအကျွမ်းမဲ့ဖြစ်စည်းတော်မူခြင်းကြောင့်ကိလေသာပရိနိဗ္ဗာန်ဆံတော်မူခဲ့ပါလိမ့်မည်ပရိနိဗ္ဗာန်အရကုဏလတ္တတို့ထမြသတ္တဝါဘုရှင်များဝေနေတို့ကိုအာဟုသောတရားတို့ချုပ်ငင်းယုတ်သိမ်းလို့ကိလေသာတရားတွေချုပ်ငင်းယုတ်သိမ်းစေတတ်သောတရားတော်မြတ်ကိုဒေသီတိဟောမိပေးတော်မူခဲ့လေပြီ။ဓမ္မဘဂဝန္တံတို့ရှင်တော်မြတ်ဖရာအားဓမ္မဘဂဝန္တံမိမိကိုယ်တော်တိုင်ကိလေသာညစ်ကြေးကိစ္စဝိသလဝိသလို့သတ္တဝံဘုရှင်များဝေနေတို့ကိုကိလေသာညစ်ကြေးကိစ္စဝေခြင်းဝေနိုင်စေခြင်းအလို့ငါဓမ္မမဉ္စဘုံဉာဏ်နိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်အပေါင်းကိုဒေသီတိဟောမိန်တော်မူခဲ့လေပြီ။ဓမ္မမဉ္စဘုံဉာဏ်အရိယာဖြစ်တဲ့တရားတော်မြတ်ကိုဒေသီတိဟောမိန်ပေးတော်မူခဲ့လေပြီ။ဓမ္မဘဂဝန္တံတို့ရှင်တော်မြတ်ဘုရားအာမေယမကံမဉ္ဉံဘုံဉ္ဇနိဗ္ဗာန်ချမ်းသာကိုရလို့ရောက်လို့မြန်မာပြုလို့ကြကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိနေယအင်းစလီညွညိုလက်ဆုံးမောကာရှိကိုဥညွညာပါတော်သည်မြတ်စွာဘုရားဘုရားဣတိနသစ္စာဝိဇ္ဇနာဤသို့နှုတ်တံဖော်ထုတ်ပြန်၍ဩမန္တောဝစီသစ္စာပနာမစကားတို့ကိုယုတ်ပတ်တရစေပူဇော်ရသောကုသိုလ်စေတနာတရဆွမ်းအားတို့ကြောင့်သဗ္ဗိပိလူအယယိုင်နအဖျားဖျားဘိယမမကျွင်ကပိသောလုံးစုံနှင့်ပြေကုန်သောပါဠိတော်ယနေ့ယခုတရားတော်မြတ်ကိုကြီးညူတရာပွားများကြကုန်သောတရားရမဘုံတို့အကုန်လို့သည်ဒုက္ခမင်္ဂလာနိကောင်းကျိုးချမ်းသာမင်္ဂလာဘုံတို့သည်ဘဝတုယနေ့ကဇန်နိဗ္ဗာန်ရောက်ပြီကာလတိုင်အောင်စိတ်ရှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနေကြပါစေကုန်သတည်းအလုံးပေတန်တယံအသွဲသွဲအန္တရခတိကင်းညပါစေကဲတဲ့ကောင်းတဲ့သာထိုင်တရားဟောကြတရားနာယူချမ်းအမိတို့ရဲ့စိတ်မှာကုသိုလ်ကုသိုလ်ဆိုတဲ့စကားလုံးလေးကစိတ်ကိုငြိမ်းအေးစေတတ်တဲ့သဘောကုသိုလ်လို့ခေါ်တယ်ကုသိုလ်ဆိုတာစိတ်ကိုငြိမ်းအေးစေတယ်အကုသိုလ်ဆိုတာစိတ်ကိုပူလောင်စေတယ်အကုသိုလ်ဆိုတာကစိတ်ကိုမြဲတမ်းပူလောင်စေတယ်။ကုသိုလ်ဆိုတာကစိတ်ကိုမြဲတမ်းငြိမ်းအေးစေတယ်။လောဘဖြစ်စရာတွေကိုမတွေးတာကုသိုလ်။ဒေါသဖြစ်စရာတွေမတွေးတာကုသိုလ်။မောဟဖြစ်စရာတွေကိုမတွေးတာကုသိုလ်။အကုသိုလ်ဖြစ်စေတဲ့အာယုန်နမိတ်တို့ကိုလှမ်းပြီးတော့စိတ်မညှို့ဘူးစိတ်မညှို့တဲ့စိတ်ကကုသိုလ်လောဘဒေါသမောဟဆိုတဲ့အကုသိုလ်အာယုန်တို့ဖြင့်ညှကိုင်းနေတဲ့သဘောကအကုသိုလ်သူကစိတ်ကညှင်းနွမ်းတယ်မင်းညက်တဲ့အကုသိုလ်ဆိုတဲ့သဘောကမင်းညက်တဲ့မင်းညက်တဲ့
ကိုယ်တော်ဆိုတာကဖြူစင်တန့်ရှင်းတယ်ဖြူစင်တန့်ရှင်းတာကကိုယ်တော်လို့ကိုယ်တော်ကအမြဲတမ်းဖြူစင်တန့်ရှင်းတယ်အမြဲတမ်းချမ်းသာနေတယ်ကိုယ်တော်စိတ်နဲ့နေတဲ့ပုဂ္ဂိုလ်ဟာခန္ဓာယံအကုသို့ဖြစ်စီတတ်တဲ့အာယုံတစ်ခုဖက်ခနှင်းပေါ်လာရင်ရှင်းရှင်းရလိုက်တယ်။အော်ဒီစိတ်ဟာပူလောင်စေတယ်။ဘုံဆိုင်ဒီပေါ်မှာငါလှမ်းပြီးတော့တွေးနေတာကိုအရာရာတိုင်းဟာအလုံးဘုံဆိုင်ကြီးပဲ။ဒီနေ့ဒီတို့တရားပေါ်နေတဲ့ဒီဓမ္မယောဂအစကျောင်းကံအရာပထုအိန္ဒိယာတိပစ္စည်းဥစ္စာဂုံဒနအဲ့ဒါဘုံဆိုင်တယ်သွားမစွဲနဲ့အရှင်းမခံနိုင်နဲ့နည်းနည်းလေးအရှင်းခံရင်နည်းနည်းလေးပြန်မှန်တယ်ထိုးထိုးအကြောင်းရင်းခံပြီးငါ့ကိုပြောရမှာငါကပင်မကံလုံးနေမှာသူတို့ဘာမှလာပြီးတော့ငါ့ကိုပြောရမလားဆိုရမလားဖက်ကနဲ့စိတ်ထဲမှာနင့်ငင်နေဖြစ်သွားတတ်တယ်အာယုံနဲ့ဓာရနဲ့ပေါက်မိသွားတာဒီမှာမိမိမနှိုးဆိုတဲ့စိတ်နဲ့အမင်းကဓမ္မယုံတွေလေအမင်းကအာယုံတွေတော့ဓမ္မယုံတွေခန္ဓာဘဝတွေကဓမ္မယုံတွေစိတ်နဲ့အမင်းကဓမ္မယုံနဲ့ပေါင်းတဲ့အခါစိတ်ထဲမှာစိတ်မနှိုးဝင်ရင်စိတ်ဒီနေ့မှာနေ့ငယ်နဲ့ပထမလေးသွားတယ်စိတ်လေးသွားတယ်စိတ်လေးသွားပြီးတော့နေ့ငယ်ရဲ့ခံစားလိုက်ရတယ်ငါနော်ဆိုပြီးတော့ငါလှုပ်တာတွေလှုပ်တာငါလှုပ်တာငါပင်မခံတာတွေစသည်အဖြစ်အတွေးဒီငါအဖြစ်နဲ့စိတ်ကဖက်ကနေသိမ့်မိတတ်တယ်သိစေမိတတ်တယ်အဲ့ဒီချိန်မှာကိုယ်စိတ်ကိုပြန်ဆက်လိုက်ကိုယ်တို့လုံးနေတာအကုသိုလ်စိတ်ဝင်သွားပါလားစိတ်တဏ္ဍဓမ္မထောတာတို့ကိုတောင်တရားသမားဆိုတာတရားနဲ့တွေ့ကြည့်ခွင့်ရတဲ့ပုဂ္ဂိုလ်ဟာဘာတစ်ခုမှသွားအရှင်းမခံဘူးဘာတစ်ခုမှသွားပြီးတော့ငါအဖြစ်နဲ့လိုက်ပြီးတော့မနေနဲ့ကိုယ်ကိုယ်ကိုမှမပိုင်ဘဲနဲ့အရာဝတ္ထုတွေဘယ်ပိုင်မလို့မိမိခန္ဓာကိုယ်တော်မှာဘာတစ်ခုမှမိမိပိုင်တာမရှိခန္ဓာတစ်ခုလုံးမှာဘာတစ်ခုမှကိုယ်ပိုင်ကွာတာဆိုတာမရှိကိုယ်ဒီခန္ဓာကိုယ်ကြီးမှာကိုယ်ပိုင်ကွာတာမရှိပါမယ်အပြင်လောကကြီးပဲရှိပါမလို့အဲဒါလို့သိလိုက်တဲ့အသိဟာအဲ့ဒါအရိယာတို့သိတဲ့အသိအရိယာစိတ်ပေါ်သွားပြီအရိယာအရိယာစိတ်ဖြစ်သွားပုထုဇဉ်စိတ်ကပူလောင်တယ်ပုထုဇဉ်စိတ်သည်ယဝတ္ထုမှန်သည်မြတ်ဤကြောင့်ခံပြီးတော့ပူလောင်တယ်ပုထုဇဉ်စိတ်ကငြင်းအေးတယ်ပုထုဇဉ်စိတ်ကငြင်းအေးတယ်ပုထုဇဉ်စိတ်ကပူလောင်တယ်အရိယာစိတ်ကငြင်းအေးတယ်ဒါကြောင့်ပူလောင်စေတတ်တဲ့အာယုံကိုအပေါ်မလုံးနဲ့ငြိမ်းရေးစေတတ်တဲ့စိတ်နဲ့ပေါ်လို့ဘယ်စိတ်ပေါ်ပေါ်ဘယ်အာယုံလေးပေါ်ပေါ်ဖြစ်ပေါ်လာသည်များသောအာယုံနမိတ္တုဤခဏဖြစ်ပြီးခဏပြတ်သွားခဏဖြစ်ပြီးခဏပြတ်နေတာအဲကြောင့်ဖြစ်ဖြစ်သည်များသင်္ခါရဒုက္ခသစ္စာမလို့ပြောတာဖြစ်ဖြစ်သည်များသင်္ခါရဒုက္ခသစ္စာမရှိပြည့်မှုတွင်ငါကောင်းချင်းခင်မင်သမုဒ္ဒရာမှာရှိပြည့်မှုတွင်ငါကောင်းချင်းခင်မင်သမုဒ္ဒရာမှာဒီခန္ဓာပေါ်မှာခန္ဓာဘဝဒီပေါ်မှာငါဖြစ်နေလှမ်းအစရှင်ခံလိုက်သမုဒ္ဒရာသစ္စာဖြစ်သမုဒ္ဒရာသစ္စာဖြစ်ငါ့ကိုပြောရမှာလားငါလို့ရမှာလား
ငါအဖြစ်နဲ့လှမ်းပြီးတော့ရှင်ခံလိုက်တဲ့ခါဖက်ခနဲ့ဆိုသမုဒ္ဒယာသစ္စာဖြစ်သွား။ဒါကြောင့်ဖြစ်ပြမှုတွင်ငါကောင်းဖြစ်ခင်မင်သမုဒ္ဒယာမှန်။ယုံနာအလုံးဖြစ်ပြတုံချုပ်ဆုံးနေပါ့။ယုံနာအလုံးဖြစ်ပြတုံဖြစ်ပြသည်စိတ်သုံးသွားလို့ရှိ။ဒါချုပ်ဆုံးသွားတယ်ချုပ်ဆုံးတာနေပါ့မယ်။ချုပ်ဆိုးမှုတွင်ဉာဏ်သက်ဝင်သိလျင်မဲ့ဟုမှတ်သစ္စာလေးပါဒီသစ္စာလေးပါတို့ရဲ့ခန္ဓာပေါ်ဖို့လို့တို့စိတ်စဉ်ထဲမှာသစ္စာပေါ်ဖို့လို့သစ္စာဓာတ္တတိတိခင်းနေဖို့လို့ဒါဆိုရင်ပဲစိတ်ပေါ်ပေါ်ပဲအာယုံလေးပေါ်ပေါ်ဖြစ်ပေါ်လာသည်မြသောအာယုံနမိတ်တို့သည်ခဏဖြစ်ပြီးခဏပြည့်နေတယ်ဖြစ်ပေါ်လာသည်မြသောအာယုံတို့သည်ခဏဖြစ်ပြီးခဏပြည့်နေတယ်ဖြစ်တာလည်းသူ့အလုပ်လေးပြည့်တာလည်းသူ့အလုပ်လေးကိုယ်နဲ့မဆိုင်ဘူးကိုယ်နဲ့မဆိုင်ဘူးကိုယ်ကအကဲကဲပြီးကြည့်နေရုံပဲအကဲကပြီးကြီးနေုံပဲလမ်းပြီးတော့မိမိစိတ်ရှိကတတိဝရိယဉာဏ်ရှိကဖြတ်သန်းလာတဲ့အာယုံတွေကိုလှမ်းပြီးအရှင်မခံနဲ့လောဘဖြစ်เสียအာယုံနမိတ်တွေဝင်သွားတဲ့နမိတ်တွေဒေါသစိတ်ဖြစ်เสียရည်နမိတ်တွေဝင်သွားတဲ့မောဟစိတ်ဖြစ်တဲ့ဝင်သွားတဲ့ရှင်းရှင်းပြန်ထိန်လိုက်ပြန်ထိန်လိုက်မရှိဘူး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 စိတ်မှာပေါ်ပဲစိတ်မှာချုပ်တော့ပါလာမယ်တရားဆိုတာအဲ့ဒါလေးအရိယာဖြစ်တယ်ဆိုတာအရိယာသူတော်ကောင်းဓာတ်တတိကိန်းတယ်ဆိုတာစိတ်ကိုစိတ်နဲ့ထိန်းတယ်မဲစိတ်ပေါ်ပေါ်ဘယ်အာယုံလေးပေါ်ပေါ်ပေါ်လာတဲ့အာယုံနောက်ကိုမလိုက်တော့ဘယ်နှမင်းအာယုံနောက်ကမလိုက်တော့ဆောင်ကြည့်လိုက်မရှိဘူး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 စိတ်မှာဖြစ်ပြီးစိတ်မှာပြည့်တယ်ဒါကြောင့်မလို့ယောဂီတို့တရားဆိုတာအံ့ဩစရာကောင်းတယ်ဒီစိတ်ကိုလေတတိနဲ့သိစီထားမယ်ဆိုရင်ညီအေးတယ်ဗျာစိတ်ကိုတတိနဲ့အမြဲတမ်းထိန်းထားဒါကြောင့်မြတ်စွာဘုရားကအပမတောအမတံပဋ္ဌံလို့ပြောတာမမိတော့တတိတရားလက်ခံထားပြီးတော့နေကြအဲ့ဒါမမိတော့တတိတရားကိုလက်ခံထားပြီးတော့နေချာပမာတော့မြစုနောပတံမိလျော့ဩစာပြီးတော့စိတ်နဲ့မိလျော့ဩစာတော့စိတ်နဲ့နေစီရဲတဲ့မိလျော့ဩစာပြီးနေတဲ့စိတ်နဲ့အဖို့ပြုတ်နေစီရဲတဲ့မမိမလျော့တော့တတိနဲ့နေချမ်းသာတယ်ကိုယ်အမူအရာပဲဘောဘောနှုတ်အမူအရာပဲဘောဘောစိတ်အမူအရာပဲဘောဘယ်အမူအရာပဲဘောညာတော်အပြင်ကတော့စိတ်အမူအရာတွေအများကြီးပေါ့စိတ်အမူအရာပေါ်တိုင်းပေါ်တိုင်းတတိလေးထောက်ပြီးတတိလေးထောက်ပြီးတော့ကြည်တိဝရိယဉာဏ်ရှိကဖြတ်သန်းလာတဲ့ဒီစိတ်ကအရှိလားမရှိလားပြန်ကြည့်ပထမတော့အရှိပါပဲပြန်ကြည့်လိုက်မရှိဘူးပြန်ကြည့်လိုက်မရှိဘူးပြန်ကြည့်လိုက်မရှိဘူးပုံမှန်လေးသာကြည့်စိတ်ကိုသက်ကောင်းသက်သာလေးနဲ့ကြိတ်ခံပြီးတော့သာကြည့်ပြန်ကြည့်ခန္ဓာဟာလေမိမိထားတယ်လို့ကိုဖြစ်ခြင်းတယ်လို့ဘာတကူမှမဖြစ်ဘူးနော်သူဖြစ်ခြင်းသူလားဖြစ်နေတယ်ဖြစ်ခြင်းသူလားဖြစ်နေတယ်ဒါကြောင့်မြတ်စွာဘုရားကတန်လသုတ်တော်မှာဘာပြောလဲဆိုတော့ကာယိကစေတသိက်က
ာရီကိုပြတယ်ရဟန်းတို့ကမ္မဋ္ဌာန်းကိုလုပ်ငန်းဝင်လျက်မရှိတဲ့ပုဂ္ဂိုလ်ဝိပဿနာဉာဏ်ပေါ်အောင်မကြည့်မကြံမမထုတ်ထားသောပုဂ္ဂိုလ်သည်ကာယကဒုက္ခဝေဒနာကြောင့်လည်းကိုယ်လည်းပင်ပန်းနေစေရသိကဒုက္ခစိတ်ကြောင့်လည်းပင်ပန်းနေကိုယ်ကြောင့်လည်းပင်ပန်းနေစိတ်ကြောင့်လည်းပင်ပန်းနေကိုယ်စိတ်နှစ်ပါးကြောင့်ပင်ပန်းကြတယ်ဘုရားပထမကာယကဒုက္ခဝေဒနာကိုပင်ပန်းပြီးတော့ခံစားနေရတယ်ဒုတိယဒီဝေဒနာရဲ့လက္ခဏာကိုမမြင်သေးသောပုဂ္ဂိုလ်ဟာစေတသိက်ကဒုက္ခဖြစ်တယ်သိပင်ပန်းတဲ့စိတ်ကယောဂီပင်ပန်းတယ်ဧလိသာကိန်းတော်မူတဲ့ပုဂ္ဂိုလ်တို့ရဲ့တန်တန်ကြတော့ကာယကဒုက္ခရှိတယ်ကာယကဒုက္ခဝေဒနာဖြစ်တယ်ဘာဖြစ်လို့ဘုရားယန္တာတို့တန်တန်မှာကာယကဒုက္ခဝေဒနာရှိသေးတယ်လဲဒီခန္ဓာကိုရှိနေလို့ကံကြောင့်ယာထတဲ့ခန္ဓာရှိနေလို့ကမ္မဇယုတ်စိတ္တဇယုတ်အာဟာရဇယုတ်ပုဒ္ဒုဇယုတ်ဆိုတဲ့ဒီခန္ဓာကိုယ်ကြီးရာကမ္မဇစိတ္တဇဥဒ္ဒုဇအာဟာရဇဆိုတဲ့ယောဂေကြောင့်တရား၄ပါးတို့ဖြင့်ကိဆောက်ထားခြင်းကြောင့်ကာယကဒုက္ခဝေဒနာဖြစ်တယ်။တဏှိယဖြင့်ပါအဝါဒီဓာတ်ကြီးလေးပါတို့ဖြင့်ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြီးပတ္တဝေဓာတ်ဒီခန္ဓာကိုယ်ဟာအသားဆိုင်စသည်အဖြစ်အလားတူနေအယိုးတွေစသည်အဖြစ်အဲ့ဒါပတ္တဝေဓာဒါဆိုပတ္တဝေဓာတ်တစ်ခုတည်းလားဆိုတော့မဟုတ်ဘူးအာဘောဓာတ်လည်းအသားလေးတည်းဟာအသားတုံးဟာတစ်ခုနဲ့တော့ဆစ်ဆပ်ဖို့ရှိအာဘောဓာတ်ရှိရအာဘောဓာတ်နဲ့ဖွဲ့စည်းအာဘောဓာတ်တစ်ခုတည်းလားဆိုမိဓာတ်ဆိုတဲ့အဘူအနွေးဓာတ်လည်းရှိပြန်ဖို့ရှိချက်ထားရဝါယောဓာတ်ကလည်းပဲချက်ထားရဒီယုတ်ခန္ဓာကိုတည်ဖို့အတွက်ဓာတ်ကြီးလေးပါမျှတာထားရင်ကြည်သဲမုန်နဲ့ပင်လယ်ထဲမှာသဲမုန်တွေသဲရည်ရာဒီတိုင်းချလို့ရှိရင်ဘာမှအဆောက်အအုံမလုပ်လို့မရဘာတစ်ခုမှအဆောက်အအုံကြီးဆောက်လို့မရဘူးโอเคแล้วไม่ผิดผู้เตะก็โทษเตะกูเตะสู่ได้ปฐวีธาตุตะคู่อาบอเนี่ยยีเนาะวายุฑะลีฑะก็เลยไต่ขัดอ่ะဒီဇောတက်ကလည်းအဲ့ဒီမှာမအောင်အဲ့ဒီသဲတို့ဖြစ်လာသဲရဲ့မိလမြေဒီတော့ပထဝီဓာတ်သဲပထဝီဓာတ်မိလမြေပထဝီဓာတ်ရေဓာတ်တို့ဖြစ်တော့ဒါပေမဲ့မိုးတံလေးတံမခံနိုင်ဘူးနေဘူးထဲမှာလှမ်းရဟုတ်ခဲ့တဲ့ခဲ့
အဲ့ဒီဥက္ကဋ္ဌကနေဘူတဲ့လမ်းမှုတော့၆ပါးဘူးသူဒီတိုင်းမရသေးဘူးမီးဖို့ရတယ်အဲ့ဒီရောရှင်နေဒီကိုရောလုံးပြီးတော့ပုံစံကြောင့်ရည်ကြည်နဲ့ဣတ္တိနေဘူဒီနဲ့လို့တော့အုတ်ခဲလုံးဖြစ်အဲဒီအုတ်ခဲလို့မိဖို့ပြီးတော့မှအုတ်ခဲပြီးဒီဆောက်အဆောက်ဆောက်ပြန်ဘီလမ်းမြေအုပ်စုနဲ့အဲ့ဒါလို့တဲဒီနဲ့ဘီလမ်းဘီလမ်းမြေနဲ့ရောတော့ရည်တက်တိပါတိပြုလုပ်ပြီးတော့မှနေလန်းပြီးတော့မှသုံးလို့ရဒီခန္ဓာကိုယ်ကြီးရလဲအဲ့ဒါလို့ဒုက္ခနာကိုယ်ရဓာတ်ကြီးလေးပါတို့ပဲဖွဲ့စည်းထားတာဓာတ်ကြီးလေးပါမှဓာတ်တစ်ခုခုကဖောက်ပြီးဆိုဒီရုပ်ကိုခိုင်းလို့မရအဘူအဘူချင်းကြီးနေပါအဘူချင်းအဘူတရားကျော်ရှိတယ်အဘူချင်းတရားလေးတရားငါဆိုကြပါတော့တရားတဲ့တရားနဲ့တရားတစ်ဆက်တရားနဲ့ဆက်ရှိအပြင်ထွက်လို့အစဉ်သိပ္ပံမှန်ရှင်းချင်းခန္ဓာကိုနွမ်းကြသေပင်လေးစိုက်တဲ့သေပင်ဒီဓမ္မသိရွက်ကလေးဟာရှင်းချင်းနွမ်းနဲ့ချောက်သွားတာဘုရားကြောင့်ဒီဇောတက်လွန်ခဲ့တဲ့တွေ့တာကြောင့်ပထဝီတဟံ300အစင်မှာရည်ရက်ဒီခန်း6ခုနဲ့ပစ္စည်းတော်နဲ့တခုလွန်ခဲ့ရင်ဒီဓာတ်လေးပါးနဲ့ဖွဲ့စည်းတဲ့ခန္ဓာကိုယ်ကြီးကပစ္စည်းတဲ့တခါတည်းဝါရောတဲ့လွန်ခဲ့လို့လေးဖြတ်သွားတာရှိအမှုလွန်ခဲ့လို့လည်းလေးဖြတ်သွားတာရှိအဲဒီလွန်ခဲ့လို့လည်းလေးဖြတ်သွားတာရှိတခါတည်းခန္ဓာကြီးကတကြီးလေးပါတော့ပဲဖွဲ့စည်းထားတဲ့ခန္ဓာကြီးအမျိုးစုံမျိုးမျိုးသားအန္တရာယ်တို့ဖြင့်ကြေကျုံနေရဒါကြောင့်မို့လို့ဒီဓာတ်ကြီးလေးပါဟာယုတ်တရားယုတ်ခန္ဓာကြီးတို့ယုတ်ခန္ဓာကိုယ်ကြီးကိုအော်ဖောက်ပြနေတာဒီသိဘူတာကိုသိတဲ့အေးတာသိတဲ့တောင်းတာတင်းတာကိုသိတဲ့သိတဲ့သဘောကနန္တရားပေါ့ဓာတ်ကြီးလေးဖွဲ့တဲ့ဒီခန္ဓာကိုယ်ကြီးတယုတ်တရားနဲ့နန္တရားဒါပဲရှိတဲ့ခန္ဓာကြီးဒါဆိုရင်ဒီခန္ဓာကိုယ်ကိုတဏှိဝိရိယဉာဏ်တို့ဖြင့်ဒီဇိုင်းမှမှကဲခတ်ပြီးចောင်းရဆိုင်ပြီးတော့ကြည့်ចောင်းရဆိုင်ပြီးကဲခတ်ပြီးကြည့်အကြည့်ခန္ဓာသည်အကြည့်ဉာဏ်အောင်မှာတရဇတက်ဖြုတ်ဖြုတ်တက်လုံလုံတက်ရွရွတက်မှမှာဖောက်ပြန်ပစ္စည်းနေတယ်အဲ့ဒီတော့ဒီသန္လသုတ်တော်မှာဘုရားကယံတို့တဲ့အာသဝကင်းကွာတော်မူကြကုန်သောသူတော်ကောင်းတို့သန္နာမာတော့ကာယကဒုက္ခဝေဒနာရှိတယ်ဓာတ်ကြီးလေးပါးတို့နဲ့ဖွဲ့စည်းထားတဲ့တွေ့တာရောကာယကဒုက္ခဖြစ်တယ်ကံစိတ်ဥရုအာရာတိသောအကြောင်းတရားလေးပါးတို့ဖြင့်ဖွဲ့စည်းထားလို့ခန္ဓာကိုယ်ကာယကဒုက္ခရှိတယ်တံမေးတဲ့ခန္ဓာကိုယ်ကြီးအများအားဖောက်ပြန်သို့သောဘယယန္တသူတော်ကောင်းတို့သန္နာမှာကြတော့စေတသိက်ကဒုက္ခမရှိတော့ဘူးစိတ်မစင်ရတော့ဘာလို့စိတ်မစင်ရတာလဲစိတ်စင်ရစီတဲ့ကိလေသာဓာတ်မှမရှိတော့တာကိလေသာရှိလို့စိတ်စင်ရတာကိလေသာရှိလို့စိတ်ဆင်းရဲတယ်ကိလေသာမရှိရင်စိတ်မဆင်းရဲဘူးတောကြလောဘလွန်ခဲ့တဲ့ကိလေသာကြောင့်ဆင်းရဲတယ်မကြည်မနှက်တဲ့ဒေါသကြောင့်ဆင်းရဲတယ်ဒေဝိမေမောတဲ့မောဟတွေကြောင့်ဆင်းရဲတယ်ကိလေသာတွေရှိနေစိတ်နွမ်းတယ်ကိုပန်းတယ်
ိတ်ရောကိုယ်ရောကာယိကဒုက္ခနဲ့စေတသိက်ကဒုက္ခဖြစ်တယ်။ထပ်ပြီးတော့ဒီတရားအသည့်တွေကိုကြည့်ယောဂီတို့တရားအထုတ်တဲ့အခါမှာခန္ဓာယံဝေဒနာတွေပြင်းထန်ထိုဝေဒနာတွေလာလို့ဆင်းရဲတယ်စေတသိက်ကတော့စိတ်ဆင်းရဲစိတ်ဆင်းရဲတာချင်းမှာထပ်ပြီးတော့ဒီဝေဒနာကလွတ်ရှင်တဲ့ဝေဒနာကပြုတ်ချင်းဘယ်လိုလုပ်ပြုတ်မလဲဒီဝေဒနာကိုပြုတ်ဖို့ပဲစဉ်းစားနေတာဗုဒ္ဓဇင်တွေကအဲ့ဒါလိုစိတ်ရှိဝေဒနာတွေပြုတ်အောင်ဝေဒနာတွေရပ်သွားအောင်ဒီခံစားတဲ့ဝေဒနာတွေမခံစားခြင်းဘူးမှာဝေဒနာတွေအပြုတ်တက်ခြင်းဝေဒနာတွေရပ်သွားခြင်းမြန်မြန်ပြုတ်ပါတော့မြန်မြန်ပြုတ်ရှင်လေမြန်မြန်ပြုတ်ရှင်လေဒါပဲဖြစ်လန်လာစူးတဲ့ဆောင်ပြန်စူးတဲ့ဘယ်နဲ့မှကာယိကဒုက္ခစူးတဲ့စူးဒုတိယစေတသိက်ကဒုက္ခစုတစုပြန်စုတတိယကာယိကစေတသိက်ကနှစ်ခုပေါင်းပြီးတော့ဒီစင်ရတာလေးလွတ်ထွက်ခြင်းနဲ့စင်ရတဲ့ဝေဒနာကိုမခံစားခြင်းဒါဘုဒ္ဓဆင်စိတ်အရိယာသူတော်ကောင်းတဲ့ပေါ်လွင်တဲ့ပုဂ္ဂိုလ်ကြတော့သူစေတသိက်ကဒုက္ခပေါ်စိတ်မစင်ရဘူးအော်စိတ်ပေါ်လာစီရဲစရာစိတ်ပေါ်လာတယ်ဒီစိတ်ပြည့်ရှိလားမရှိလားပြန်ကြည့်တယ်ဒီဝေဒနာတွေတုတ်ထွက်ခြင်းနဲ့စိတ်မပေါ်မရှိဘူးဝေဒနာရဲ့သဘောကိုသာကြည့်တော့တာဝေဒနာဘိက္ခဝေအနိစ္စံဝေဒနာဘိက္ခဝေဒုက္ခဝေဒနာဘိက္ခဝေအနတ္တံဘုရားကခံစားမှုဝေဒနာတို့သည်မမြဲဘူးခံစားတဲ့ဝေဒနာတို့သည်ဆင်းရဲတယ်ခံစားတဲ့ဝေဒနာတို့သည်ကိုယ်ပိုင်ကွာတမရှိဘူးဉာဏ်နဲ့ကြည့်အဲ့ဒါလို့ဘယ်အယုံလဲပေါ်ပေါ်ပါပဲဘဝဖြစ်ပေါ်လာသည်များသောအယုံမှန်သည်များတို့သည်ခန္ဓာချင်းဖြစ်ပြီးတော့ခန္ဓာချင်းဖြစ်နေတယ်ဒါလေးကိုတွေ့လာစင်းရဲတယ်လို့လည်းမမတ်တော့ဘူးချမ်းသာတယ်လို့လည်းအာယုံမကတ်တော့ဘူး။ဟောခံစားမှုဒီခံစားတဲ့သဘောကြီးရှိလားမရှိလားပြန်ကြည့်တယ်ဝေဒနာအနိစ္စအောမမြဲဘူးခံစားမှုအာယုံလေးတည်းချမ်းချမ်းသာသာဖြစ်ပဲစင်းရဲဖြစ်ပဲကြည့်လိုက်တယ်မမြဲဘူးမမြဲဘူးမမြဲဘူးစက္ကန့်နဲ့တဖြုတ်ဖြုတ်တလုံးလုံးတရွရွတော့ဖြစ်လိုက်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 ဖြစ်တာပြတာပဲတွေ့တယ်ဝေဒနာမတွေ့တော့ဘူးအဲ့ဒါတရားအသိနဲ့နေတဲ့ပုဂ္ဂိုလ်အရိယာသူတော်ကောင်းတစ်ဖြင့်အရိယာသူတော်ကောင်းဓမ္မတတိပေါ်လွင်နေတဲ့ယောဂီပုဂ္ဂိုလ်ဒီဝေဒနာနဲ့ငါနဲ့မရောတော့ကိုယ်သာနာပြီးစိတ်မနာတော့ယုံနေတာမပူးတော့ယုံနေတာမပူးတော့ဒါပဲပေါ့ဖြစ်ပေါ်လာသည်များသောအာယုန်နမိတ်တို့သည်ခန္ဓာဖြစ်ပြီးခန္ဓာပြည့်ခန္ဓာဖြစ်ပြီးခန္ဓာပြည့်နေတယ်ဖြစ်တာလဲခန္ဓာလေးပဲပြည့်တာလဲခန္ဓာလေးခန္ဓာခန္ဓာဖြစ်ပြီးခန္ဓာလေးဖြစ်ပြီးခန္ဓာလေးပြည့်နေတယ်ဒါကခန္ဓာရဲ့လို့ခန္ဓာရဲ့သဘောဒီခန္ဓာရဲ့သဘောတတ်ကိုအကဲခံပြီးကြည့်စိတ်ကိုချော့ချခန္ဓာချော့ချခအေးအေးစိတ်ကိုတက်ကောင်းတဲ့ဓာတ်လေးနဲ့စိတ်ကိုချမ်းချမ်းတန်တာလေးနဲ့အကဲခံပြီးကြည့်တာနေရဘယ်အာယုံပေါ်ပေါ်ခန္ဓာခန္ဓာခန္ဓာလေးပဲဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့သည်ခဏဖြစ်ပြီးခဏပြည့်နေ။ဘာတကုမှအတိတ်ခံခံမှုမရှိ။ဒီတန်ခြင်းမရှိခံခံခြင်းမရှိ။သဘောလေးပဲသူ့သဘောလိုပဲဖြစ်။
ကိုညံလေးနဲ့တက်ခတ်စိတ်ကိုတတိနဲ့သိစီပြီးတော့ညံလေးနဲ့တက်ခတ်မြတ်စွာဘုရားရှင်ကတော့ဒီကမ္မထံအာယုံပေါ်မှာထိုးထွင်းညံလို့ဖြစ်မမြင်ဘူးဖြစ်ခြင်းလက္ခဏာပြခြင်းလက္ခဏာထိုးထွင်းပြီးတော့မမြင်တဲ့ပုဂ္ဂိုလ်စုသုံးချောင်စုတယ်တဲ့နံပါတ်ကိုပင်မနံပါတ်နဲ့စိတ်မနံပါတ်သို့ကိုရောစိတ်ရောမနဲ့စုသုံးချောင်စုတယ်လို့သာနာတော်တော်မှာဘုရားတာပြအကြောင်းတရားအထုတ်တယ်တရားတွေရအောင်လုပ်လုပ်တယ်ဆိုရင်ဇောက်ချပြီလို့ဒီခန္ဓာကပေါ်လာတဲ့သဘောကိုဉာဏ်တော့ပြီးကြည့်မြင်အောင်ကြည့်မုံအောင်ကြည့်ဆုံးအောင်ဉာဏ်နဲ့လိုက်ပြီဉာဏ်နဲ့လိုက်ပြီဘာလို့မထင်ရှားလဲလို့ဇွဲလုံးလာဝိရိယတင်ပြီးတော့ဉာဏ်နဲ့လိုက်ဉာဏ်နဲ့ဆုံးအောင်လိုက်တယ်ကျိုးစမ်းမကောင်းဘူးဒီခန္ဓာတည်းဘာတစ်ခုမှကောင်းတာမရှိအဲ့တော့မိမိတဏှာထဲမှာစေတသိက်ကဒုက္ခတွေစိတ်ပန်းလာပြီဆိုလောကဖြစ်လာဆိုရင်လည်းလောကဖြစ်လာပူလောင်လာမိကစူးထက်စူးတယ်သောကဆူးတယ်ပရိဒီဝတွေဆူးရင်တည်းငိုကြွေးချင်တဲ့စိတ်ဒုက္ခကိုဆင်းရဲတည်းဒေါမနတစိတ်ဆင်းရဲမှုတည်းဥပါယတချက်ကြီးတဲ့ပြီးတော့ချက်ကြီးတကင်တက်ပြီးတော့ဖြစ်ပေါ်အဲ့ဒါမိမိရဲ့ဘဝစင်းရောက်တော့ဖြင့်အမြဲမပြတ်အစုခံရတဲ့ပုဂ္ဂိုလ်ပဲအစုစုခံရတဲ့အစုခံရတဲ့တတိပြထန်းသောဉာဏ်ဖြင့်တဆိုင်မှမှကဲခတ်ပြီးကြောင်းကြဆိုင်ပြီးတော့ကြည့်မှဒုက္ခဉာဏ်ဒုက္ခသမုဒ္ဒိဉာဏ်သိသွားပြီဩညံလေးနဲ့ကြည်နေတဲ့ပုဂ္ဂိုလ်ဒုက္ခကိုပန်းပေါ်စိတ်ပန်းစရာမပေါ်လိုက်တဲ့ပေါ်လာတဲ့အာယခံစားမှုလေးတွေရစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြည့်နေတယ်စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြည့်နေတယ်ဖြစ်ပေါ်လာသည်မြတ်သောအာယုတို့သည်မြဲတမ်းဖြစ်ပြီးမြဲတမ်းပြည့်နေတဲ့တွေ့တာဘာတခုမှနိစ္စဘာတခုမှဒုက္ခဘာတခုမှအတ္တမရှိနိစ္စဒုက္ခအတ္တသဘောမှစိတ်သုံးနေတယ်နိစ္စသဘောမှစိတ်သုံးနေတယ်ဒုက္ခသဘောမှစိတ်သုံးနေတယ်အတ္တသဘောမှစိတ်သုံးနေတယ်ဉာဏ်နဲ့အရိယဓာတ်ကိုကပ်ပြီးတော့ကြည်နေတဲ့အတွက်တောင်တကယ်လို့မှပဲရှင်ကြည်ကြည်ငါငါဥစ္စာငါလိပြဘယ်မှာမရှိပြီဟောငါငါဥစ္စာငါလိပြဘယ်မှာမရှိပြီငါလည်းမို့ငါဥစ္စာလည်းငါပဲငါအတ္တမရှိဖြစ်ပေါ်လာသည်မြတ်တော်သင်္ကတတရားတို့သည်မြဲတမ်းဖြစ်ပြီးမြဲတမ်းပြည့်နေတယ်လို့ဉာဏ်လေးနဲ့ထောက်ပြီးတော့စိတ်ကိုချောချခန္ဓာချစိတ်ကိုသက်ကောင်းသက်သာလေးနဲ့ကြည်ကမ္မထာအာကောင်းလာတဲ့ပုဂ္ဂိုလ်ဝိပဿနာဉာဏ်အာကောင်းလာပြီဆိုရင်လေဝေဒနာမပြောနဲ့အသာတိစုပ်သွားပြီစီအယုဓိကျင်ဝသွားပြီစီအသေးတိခံသွားပြီစီဇွဲဝလုံးလာဝရပစ္စုပန်ခံစားမှုသဘောလက္ခဏာဖြစ်ချင်းဖြစ်ချင်းမြင်အောင်ကြည့်ဝေဒနာပြုတ်ဖို့အာမယူဖို့စိတ်မဝင်စားဖို့ဝေဒနာပြုတ်ပြုတ်မပြုတ်ပြုတ်ဝေဒနာရှုတ်တာမရှုတ်တာကိုအလုံးမဟုတ်ဘူး။ဟော
သဘောကိုပစ္စုပန်တရားမှာခံစားမှုဝေဒနာသဘောကိုပဲကြည့်နေတော့တာဝေဒနာရှုပ်တာမရှုပ်တာစိတ်ဝင်စားကိုကပစ္စုပန်မှာအဲ့ဒီခံစားမှုသဘောလက္ခဏာကိုပဲကြည့်နေခံစားမှုဒီပထမခံစားတဲ့အချိန်အချိန်လပြန်ကြည့်မရှိစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြန်ကြည့်ဖြစ်ပေါ်လာသည်များသောသင်္ကတတရားတို့သည်အကုန်ဖြစ်ပြီးကုန်ပြည့်နေတယ်။အကုန်ဖြစ်ပြီးကုန်ပြည့်နေတယ်။ဖြစ်ပြီးပစ္စည်းတဏ္ဍဒုက္ခတိဏိယိဏ္ဍကလေးကမက်ကဒုက္ခသစ္စာမမက်ကသစ္စာတို့ဒုက္ခသစ္စာမမက်ကသစ္စာတို့ဉာဏ်နဲ့တစိုင်းမမတစိုင်းမမတစိုင်းမမကဲ့ခတ်ပြီးကြည့်။တစိုင်းမမဉာဏ်နဲ့ကဲ့ခတ်ပြီးကြောင်းညာဆိုင်ပြီးကြည့်မှာအကြည့်ခန္ဓာသည်အကြည့်ညာအောင်မှတရဇတပြည့်ချင်းဖြစ်ပြီးပြန်ဖြစ်ပြီးပစ္စည်းနေတာကဒုက္ခသစ္စာကြည်နေတဲ့ဉာဏ်ကမက်ကသစ္စာဖြစ်တယ်။တရားအတိတ်ပေါ်လွင်နေပြီ။ခန္ဓာဒီခံစားမှုဝေဒနာရဲ့ဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုပဲမြင်နေတော့တာပဲ။ငါနာတယ်မရှိတော့ငါကျင်တယ်မရှိတော့ငါနာတယ်။နားတယ်ကျင်တယ်ကြိုက်တယ်ခိုက်တာဒီစိတ်ဝင်စားတော့ပေါ်ပါလိမပေါ်ပါလိကိုယ်နဲ့မဆိုင်ဘူးအကုန်ဥပ္ပကပြုတယ်ဥပမာလေးပေါ့ဖက်ကိုဖမ်းတယ်လို့ပေါ့ဖက်ခမ်းနဲ့ဖက်ကလေးတောင်ဖက်တက်တောင်မိုးတကုတ်ဝင်သွားတယ်ကဲဘောချောက်ပေါ့ငါးဘောက်ကိုပိတ်တဘောက်ကချမ်းချောင်းတာပန်းထားပန်းလိုက်လို့ရှိပက်ကိုလွယ်လင်းတကူရတယ်လို့ပဲကမ္မဋ္ဌာန်းရတဲ့ဖက်ဖမ်းဥပမာပဲဒီခန္ဓာကိုယ်ရမလားအယုံ၆ပါးရှိငါးဘောက်ကိုပိတ်တဘောက်ကနှာသီးပြားကချောင်းဖမ်းပါပဲစိတ်ပေါ့ပေါ့ကျန်တဲ့စိတ်ပေါ်ပေါ်ဆင်းရဲတဲ့စိတ်ပေါ်ပေါ်နှခနာတိပြမှာချောင်းဖမ်းပါဓမ္မမဟာတရားမှာချောင်းဖမ်းပါနာတဲ့ဝေဒနာနောက်ကိုမလိုက်နဲ့ဘယ်နေရာပေါ်ပေါ်ပေါ်တဲ့အာယုနောက်ကိုမလိုက်နဲ့ပစ္စုပန်တဲ့ဟာတရားထောက်ပညာနဲ့ကြည့်တော့မနာတိပြမကပ်ပြီးတတိနဲ့ကပ်ပြီးသုတ္တိမောအောင်းဘောပိန်သဘောပေါ်မှာတတိနဲ့ကပ်ပြီးကြည့်မရှိဘူးမရှိတာကိုမြင်အောင်ကြည့်ပထမရှိပြန်ကြည့်လည်းမရှိပထမရှိပြန်ကြည့်လည်းမရှိဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့ဒီကုန်ဖြစ်ပြီးကုန်ပြည့်နေတယ်ပြည့်ပြီးစဒုက္ခသစ္စာကြည့်တဲ့ဉာဏ်ကမေကသစ္စာဒုက္ခသစ္စာမှာမေကသစ္စာဖြစ်ဒုက္ခသစ္စာမှာမေကသစ္စာတို့ဒုက္ခသစ္စာမှာမေကသစ္စာတို့မေကသစ္စာမှာဏိရောဓသစ္စာတို့ကျေစုပြီးပါလို့ဏိရောဓသစ္စာကိုဉာဏ်ကတဖြည်းဖြည်းရောက်ကပြီးမျက်မှောက်ပြုပါလိမ့်မယ်ဘာလို့တို့ဒီခန္ဓာကအမြဲတမ်းပြနေတယ်အရှိခန္ဓာကအရှိတည်းပြနေတာလေးကိုတတိလိကပ်ပြီးတော့ကြည့်နေပေါ့လေကိုလို့တတိကပ်ပြီးကြည့်ရမယ့်လောကကိုလို့ဒဇမမကက်ကကြည့်နေရမယ့်လောကကိုလို့စိတ်ကအာယုနမိတ်တော့မလိုက်နဲ့ပြင်းစင်းတော့မလိုက်နဲ့ပျော်စင်းတော့မလိုက်နဲ့လွန်စင်းတော့မလိုက်နဲ့ဆင်းရဲတဲ့စိတ်တော့မလိုက်နဲ့ပူလောင်တဲ့စိတ်တော်မလိုက်ခင်နဲ့နမိတ်တီကအမြင်ပေါ်လာမယ်ပစ္စုပန်တဲ့ခန္ဓာကိုယ်ထဲမှာထင်ရှားနေတဲ့အရှင်လေးမှာဒီဇိုင်းမှာကက်ကက်ပြီးကြည့်ကြည့်တော့အကြည့်ခန္ဓာတည်းအကြည့်ညာအမှတရဇသူသဘောသူဖြစ်ပြီးပြနေတာအမြင်တော့ဘုရားကပြောတယ်ဘုရားယန္တာလို့သာနာမှာကာယကဒုက္ခစုတပင်ပဲစုတယ်စုတဲ့၆မရှိတယ်ဒီဝိပဿနာဉာဏ်အားကြီးတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာလဲသုတ္တချောင်းပဲဖြစ်လိမ့်မယ်စေတသိက်ကဒုက္ခနောက်ပေါ်မလိုက်လို့စေတသိက်ကဒုက္ခကိုပြည့်လည်သားနဲ့မလိုက်ငါဆိုတဲ့ကိလေသာငါနာတယ်ငါကျင်တယ်ငါကြိုက်တယ်ဆိုတဲ့ဒေါသကိလေသာနဲ့မကြိုက်မလိုက်ဘူးစေတသိက်ကဒုက္ခဝိရဏနဲ့ဒေါသကိုပေါ်မလို့တော့ဒေါသနဲ့ပေါ်မလို့ပြန်ကြည့်လိုက်မရှိဘူးပြန်ကြည့်လိုက်မရှိဘူးပြန်ကြည့်လိုက်မရှိဘူး။ဩခဏဖြစ်ပြီခဏပြန်နေတာကိုလို့ညံနေမှာပေါ်တယ်။ဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတွေအကုန်ဖြစ်ပြီပြန်နေတာပဲလို့ညံနေမှာအတက်ခံပဲကြည့်နေ။စိတ်ချည်ချည်ထားပဲကြည့်ဇွဲတမ်းပဲသီးခံပဲကြည့်။ခန္ဓာကတော့အမြဲတမ်းသူ့သဘောသူ့ဆောင်ပြသွားတာတူကိုယ်နဲ့ဘာမှမဆိုင်တော့ဘူးကိုယ်နဲ့ဘာမှမပတ်သက်ဘူးပေါ်ပါလိမပေါ်ပါလိအဲ့လိုပဲမြင်နေတယ်
ပြပါလေမပြပါလေဝေဒနာပေါ်ပါလေမပေါ်ပါလေကိုယ်လိုမဟုတ်ဘူးကိုယ်လိုကခန္ဓာကိုယ်နာသီပြမှာဆိုနာသီပြမှာတတိလေးကပ်ပြီးကြောင်းကြောင်းညာဆက်ပြီးတကြည့်ရှုမူလေးပေါ်လေရှုပေါ်ပါလေချမ်းမူလေးပေါ်လေချမ်းမူလေးရှုချမ်းမူသဘောတကုတ်အကဲခံပြီးကြည့်ဖြစ်တာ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 ကြည့်ဝေလေးလေးစာတုဘောချုပ်ပြပြီးပြထွက်လေးစာတုဘောဖြစ်ပြီးပြချုပ်မှုချမ်းမူဝါရော့တဲ့ယုတ်ကမထံကိုတက်ခါကြည့်ပါလိဘောဘောတခါနဲ့စိတ်ကဖြစ်ကနေစိတ်ထွက်နေစိတ်တွေစိတ်ရှိစိတ်ကိုတော့သိပြန်တယ်အော်စိတ်ကူတယ်သိလိုက်စိတ်ကူတယ်စိတ်ကူတယ်သိမရှိပြန်လို့ရင်ပြန်လို့နဲ့ပြန်မယ်စိတ်ကူမရှိနာတိပြမှာ6ပန်းဓမ္မဝဟတရမှာ6ပန်းဓမ္မမဟုတ်ဝမ်ဘက်မှာ6ပန်းဘုက္ကိုဖမ်းတယ်လို့ပဲတတိနဲ့ထိပြီးတော့ခန္ဓာရဲ့ထင်ရှားမှုပေါ်မှာဉာဏ်နဲ့ထောက်ကြည့်အရှိခန္ဓာကိုအသိဉာဏ်လေးဆင်းပြီးတော့ကြည့်ဖို့အဲစိတ်ပေါ်မှာပဲအာယုံလေးပေါ်ဖို့ဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့ကိုဖြစ်ပြီးပြည့်နေတယ်ဖြစ်ပြီးပြည့်နေတာကခန္ဓာကြည်ကြည်နေတာဒီကဉာဏ်ပေါ့ဖြစ်ပြီးပြည့်နေတာကခန္ဓာကြည်ကြည်နေတာဒီကဉာဏ်ခန္ဓာနဲ့ဉာဏ်ကိုတွဲနေတော့သဘောခန္ဓာကိုမြင်နေတာသဘောခန္ဓာကိုမြင်ရတယ်အပြောခန္ဓာကိုမမြင်တော့ဘူးအထယ်မတွေ့တော့ပုံသဏ္ဍာန်လည်းမတွေ့တော့ဒီကတဲ့သရတနာကြီးပြောင်းပြီးတော့မဆရာကလေးနဲ့ပတ်နေတာလေအရှုခံအရှုညာလေးညာလေးနဲ့ဆင်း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 ကြည့်ခက်ခက်ပဲကြည့်ဩခန္ဓာဆိုကြီးခန္ဓာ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 ကြီးညံတယ်လို့ခန္ဓာရဲ့ထင်ရှားမှုပေါ်မှာတတိညာကမကြည့်ဘူးဘဘောကြည့်ဖြစ်ခဲ့ပြီးတော့မတွေးနဲ့မကြည့်သေးတာကိုမစဉ်းစားဘူးပြစ်စုပန်တဲ့တဲ့ကိုကြည့်တာထိုင်စက္ကနမှာပေါ်နေတဲ့အာယုရဲ့စက္ကနမှာပေါ်နေပေါ်လာတဲ့အာယုစင်ကြမစက္ကနမပေါ်လာတဲ့အယုံတကောတတိလီကပ်ပြီးကြောင်းရဆိုင်လေးလေးဝါဝါရှုပ်ပြီးပဲကြည့်နေအောင်ပဲ။ဘာမှမရှိဘူး။ခန္ဓာလေးဖြစ်ပြီးခန္ဓာဖြစ်နေတာ။ဖြစ်မော်လာတဲ့မြတ်တော်သင်္ကတတရားတို့ဒီရတာဖြစ်ပြီးဖြစ်နေဖြစ်ပြီးပစ္စည်းနာကဒုက္ခသစ္စာကြည့်တဲ့ဉာဏ်ကမေကသစ္စာ။ဒုက္ခသစ္စာမှာမေကသစ္စာတို့ဒုက္ခသစ္စာမှာမေကသစ္စာတို့ဉာဏ်ထဲမှာရှင်းလို့ပြင်းတာ။ဘာမှမတွေ့တော့ဘူးဒုက္ခသစ္စာပဲတွေ့နေတယ်ဖြစ်ဖြစ်ဖြစ်တာပြစ်တာပဲဒါပဲတွေ့တော့ဘာမှမပဲအာယုံတော့မလိုက်တော့ဘူးငါနာတယ်လို့မတွေ့တော့ဘူးငါကျင်တယ်လည်းမတွေ့ဘူးငါချမ်းသာတယ်ငါစိတ်ရတယ်မတွေ့တော့ဘူးချမ်းသာပါလိမ့်မချမ်းသာပါလိမ့်စိတ်ရပါလိမ့်မစိတ်ရပါလိမ့်ပေါ်ပါလိမ့်မပေါ်ပါလိမ့်ပေါ်လာတဲ့ဥပ္ပကပြုတာဥပ္ပကဝေဒနာထားတယ်ဥပ္ပကဝေဒနာထားတယ်အကုန်လေးလို့ရှုထားတယ်ဒီစိတ်ကလေးကမ္မထာအာယုန်ထဲမှာခန္ဓာကိုဟတ်တရားကိုထောက်ပြကြည့်တဲ့အခါယင်းတဲ့အတေးတေးလေးတင်ဖြစ်တာပြတာကိုကြည့်ဒီပြင်းနေမဲ့နဲ့ကြည့်တယ်ခန္ဓာပုံပေါ့ပေါ့ပြန်မှာပဲသူကတော့ကာယကဒုက္ခရင်ပြမှာကာယကဒုက္ခဝိညာဉ်တော့ပုံမှာပဲသို့တော်မြတ်စွာဘုရားရှင်ကညကုလမိတာကိုပြောတယ်တခါကြီးအမြဲတမ်းဆင်ခြင်ရမယ်တရားကတော့အထူးထွန်မဟုတ်ဘူးကိုနာပြီးစိတ်မနာအောင်နေကိုနာပြီးတော့စိတ်မနာအောင်ကိုသာနာယူစိတ်မနာစေနဲ့အဲ့ဒါကိုသာနာပြီးစိတ်မနာအောင်နေလိုက်ဒါဆိုရှင်းတာလေးမှာသင်အပေါ်ကောင်းဖြစ်လိမ့်မယ်အော်မြတ်စွာဘုရားဒီလိုကိုသိဘုရားရှင်ဆုံးမတဲ့တရားကိုဗမာတက်တဲ့ကြည်ရင်ကြည်ချင်းနဲ့အိုးသဘောဖြစ်ပြီသူသဘောဖြစ်သူပြနေတာဖြစ်ပြီးပြစီနေတာကဒုက္ခသစ္စာကြည်တဲ့ညာကမေဃသစ္စာဖြစ်တယ်ဒုက္ခသစ္စာမှမေဃသစ္စာသို့ဒုက္ခသစ္စာမှမေဃသစ္စာသို့ဒုက္ခသစ္စာမှမေဃသစ္စာသို့ဒါပဲဖြစ်တယ်ဒါပဲညာနဲ့မှပေါ့အဲ့တော့အရိယာဖြစ်တယ်ဆိုတာဒီညာလေးတွေပေါ်သွားတာဒီကာယကဒုက္ခကြီးကိုပင်ကိုရှိတယ်လားပင်ကိုကမ္မထံ
ခန္ဓာကားကကိုယ်ဆင်းရဲမှုလို့အများအားဖြစ်နေတာစိတ်ကရောပြီးတော့မဆင်းရဲတော့စိတ်ကရောပြီးတော့မဆင်းရဲတော့ကိုယ်သာနာပြီးစိတ်မနာတော့ကိုယ်တော့အများအားနာတယ်စိတ်မနာတော့ဖြစ်လို့ကိလေသာတက်ကလေးကဒီစိတ်ပေါ်မှာခံစားမှုစိတ်ပေါ်ငါဖြစ်နေငါကိလေသာမျိုးငါနာတယ်မရှိတော့ငါကြည်နေဆိုတဲ့စိတ်တွေမရှိတော့ငါဖြစ်နေအဲ့ဒီအာယုံကိုစေတသိက်ကဒုက္ခမှာကိလေသာမကတ်တော့လောဘနဲ့မကန့်ညီဘူးဒေါသနဲ့မကန့်ညီဘူးမောဟကနဲ့မကန့်ညီဘူးကိလေသာနဲ့မကန့်ညီတဲ့ဒုက္ခကစေတသိက်ကဒုက္ခရှေးစိတ်ကိုနောက်စိတ်ပြန်ကြည့်စိတ်မှဖြစ်တာလဲစိတ်မှစိတ်မှဖြစ်ပြီးစိတ်မှပြည့်နေတာဘယ်ဝေဒနာပေါ်ပေါ်ဘယ်လိုနေမကောင်းဖြစ်ဖြစ်ဒါကြောင့်မလို့စိတ်ကိုလေဒီစိတ်ကိုနိုင်ဖို့လို့တရားဆိုတဲ့အလုပ်ကစိတ်ကိုနိုင်ရတယ်စိတ်ကိုနိုင်နေအောင်လုပ်တာဒီစိတ်ကလေးကိုပြည့်ပြင်းတာစိတ်ကိုဆုံးမတာဒီစိတ်ဟာအမြဲတမ်းတည်ငြိမ်အေးချမ်းနေတယ်တည်ငြိမ်အေးချမ်းနေတဲ့ဒီစိတ်ကလေးကိုတတိလေးပြပြီးကြောင်းညာဆက်ပြီးကြည့်ဩဒီလိုကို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 လည်းမြင်ဒါကြောင့်လို့မိလိနာမင်းကြီးကရှင်နာကတိမေးတာတခုရှင်ဘုရားနာကတည်းဘုရားယန္တာတို့ဟာဘာလို့ကာယကဒုက္ခဝေဒနာဖြစ်နေသေးတယ်လဲမင်းကြီးတဲ့ဒီပထဝီတည်သောအဘောဝါယောဆိုတဲ့ဒီခန္ဓာကိုယုတ်ခန္ဓာရှိနေသည်ရှိနေခြင်းသောအကြောင်းကြောင့်တဲ့ကာယကဒုက္ခဝေဒနာသည်ဟူသောကိုယ်ပင်ပန်းခြင်းခန္ဓာရာတို့ခေါင်းကိုက်ဓာတ်တို့မျက်စိအောင်တာတို့ခေါင်းမူတာတို့ဖြစ်နေဥမာပဲဇာတိနေပါတို့ပဲဖွဲ့စည်းတဲ့ခန္ဓာတို့ဟာဒီခေါင်းကိုက်တာတို့ခေါင်းနာတာတို့ခိုင်အပိုင်အောင်တာတို့စတဲ့ကာယကဒုက္ခကြီးကတော့ရှိနေတယ်ရုပ်ရှိလို့ရှိနေတယ်သို့တော့ကိလေသာထိုကိလေသာတက်ကထိုးထိုးကာယကကိုယ်အမူအရာပေါ်မှာစိတ်ကမကန့်ညိတဲ့အတွက်စိတ်မှာကိလေသာတွေမရှိတဲ့အတွက်ကြောင့်စိတ်မပင်ပန်းဘူးတဲ့စိတ်မနှွမ်းဘူးတဲ့ကိုယ်သာပန်းပြီးစိတ်ကိုယ်သာနာပြီးတော့စိတ်မနာဘူးမင်းကြီးကာယကဒုက္ခဝေဒနာကတော့ခန္ဓာရှိသည်တည်းကာလပတ်လို့ဘယ်ခန္ဓာရရအသောပင်ကွာတော်မူတဲ့ယဟန္တာရင်ဖြစ်တဲ့ပြစ္ဆကဗုဒ္ဓဖြစ်ဖြစ်သဗ္ဗညုတဉာဏ်ကြီးပိုင်ခြင်းဖြစ်ဖြစ်ဒီခန္ဓာကိုယ်ကြီးကတော့ပင်မနေဥမာပဲကာယကဒုက္ခဝေဒနာကြီးကတော့အမြဲတမ်းလို့ဤဆိုင်နေကြရမှာဘူးသို့တော့စိတ်ထဲမှာမပင်မဘူးကိလေသာမရှိတဲ့တည်းကစိတ်မန်းနေမရှိတော့ငါနာတယ်ငါကျင်တယ်ငါခိုက်တယ်ငါမခံနိုင်ဘူးငါဘလို့ဖြစ်လဲမသိလို့ငါမရှိတော့ဘူးငါမရောတော့ဘူးအဲ့လမင်းကြီးဘုဒ္ဓသင်ပုဂ္ဂိုလ်တွေဆိုတော့ကိုယ်လဲနာပြီစိတ်လဲနာတယ်စိတ်ထဲမှာလည်းအလုံးပင်ပန်းတယ်ကာယကဒုက္ခဝေဒနာကြီးပေါ်လာလို့ဆိုစိတ်ကမခံနိုင်တော့မခံမရနဲ့ဟုံးနေဖို့နဲ့ကျဲလိုက်ချင်းထပြီးអော်လိုက်ချင်းဒီဝေဒနာတွေဘယ်တော့ပြုတ်မလဲတရားထိုင်ညာတော့ဝေဒနာပြုတ်ဖို့ပဲစဉ်းစားတယ်ကိလေသာချုပ်ဖို့ကိုမစင်စားဘူးဝေဒနာချုပ်ဖို့ဝေဒနာမှန်မှန်ပြုတ်ဖို့ဝေဒနာပဲချင်းပြုတ်မလဲငါပြုတ်အောင်ဘယ်လိုရမလဲအဲ့ဒါပုထုဇဉ်စီအရိယာသူတော်ကောင်းတွေကြပြန်တော့အဲ့တလို့စိတ်ထမ်းမှာဝေဒနာပြုတ်တာမပြုတ်တာစိတ်ဝင်စားတော့ကိုယ်လိုမဟုတ်ဘူးပေါ်လာတဲ့ဝေဒနာရဲ့လက္ခဏာကိုပဲကြည့်နေတယ်ပြောခဲ့ပြီဝေဒနာဘိက္ခဝေအနိစ္စဝေဒနာဘိက္ခဝေဒုက္ခဝေဒနာဘိက္ခဝေအနတ္တခံစားမှုဝေဒနာမှန်တယ်မြတ်တို့သည်မမြဲဘူးဝေဒနာတို့သည်စည်ရည်နေဝေဒနာမှန်တယ်မြတ်တဲ့ဆိုမရဘူးတို့ဝေဒနာတည်းဖြစ်ပြီးပစ္စည်းမှုသဘောကိုပြနေတယ်ဝေဒနာတည်းဖြစ်ပြီးပစ္စည်းမှုသဘောကိုပြနေဝေဒနာဆိုတာမရှိဘူးဖြစ်တယ်နဲ့ပြတာပဲရှိတယ်
ဝေဒနာမရှိဘူးအနိစ္စပဲရှိတယ်ဝေဒနာမရှိဘူးဒုက္ခပဲရှိတယ်ဝေဒနာမရှိဘူးအနတ္တပဲရှိတယ်ဩဝေဒနာဆိုတာမရှိပါလားတဖြုတ်ဖြုတ်တလုံးလုံးတရွာရွာတမောင်းနဲ့စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြည့်နေတာကိုဩခန္ဓာကဒီလိုကိုခန္ဓာရှိပေါ်မှာညာလေးလေးနေကြင်ပြီးဒီဇိုင်းမှမှဂက်ခံပြီးကြည့်နေတဲ့အတွက်တကြောင့်ဩခန္ဓာဆိုကြီးဒီခန္ဓာကိုကြီးရံဘာတကူမှကောင်းတာမရှိပါလားတိဒီခန္ဓာကိုကြီးဒီဘာတကူမှကိုယ်ပိုင်ပတ်တာမရှိဘူးအမြဲတမ်းလို့တရဆဖြစ်ပြီးတရဆပြည့်နေတာမရှိတဖြုတ်ဖြုတ်တလုံးလုံးတရွရွတမမလေးတကြည့်အခုတရားနာနေတဲ့အချိန်မှာတကုလုံးဖြုံကြည့်အမြဲတမ်းလို့စိတ်ကနေဖြစ်ပြီးပြည့်နေတယ်သူ့သဘောသူဖြစ်ပြီးသူ့သဘောသူပြည့်နေပါလားလို့လမ်းပြီးတော့မြင်နေတဲ့ဉာဏ်သည်စူးမစူးတဲ့ဉာဏ်ပဲဒါကြောင့်ကိုတာနာပြီးစိတ်မနာစီနဲ့နကုလပိတာကြီးဟာသဘောပေါက်ပါရှင်သာရိပုတ္တရာမထေရမြတ်ကထဟောတယ်အိလနကုလမိတာဘုရားရှင်သင်ခေါ်လိုက်တယ်ကိုနာတယ်ဆိုတာကပါပြောတယ်စိတ်နာတယ်ဆိုတာပါလဲကိုမနာဘူးစိတ်မနာဆိုပါလဲဒီခန္ဓာအစဉ်ကိုညံမရှင်ဘူးဆိုရင်ကိုလည်းနာလည်းစိတ်လည်းနာတယ်ခန္ဓာကိုညံရှင်ပြီးနေတဲ့ပုဂ္ဂိုလ်ကကိုတဏှာပြီးစိတ်မနာဘူးဩခန္ဓာကိုယ်မှာငါရောရင်စိတ်နာတယ်ငါမရောရင်စိတ်မနာဘူးငါအဖြစ်နဲ့ရှင်မခံတော့ဘူးဒီခန္ဓာကြီးဩသူ့သဘောသူဖြစ်ဒီခန္ဓာကြီးဟာ96ပါးသောယောဂဝေဒနာတို့နှိစ္စခံရတဲ့ခန္ဓာကြီးပဲကိုဘယ်မှာလဲငါဘယ်မှာလဲငါပိုင်တာဘယ်မှာလဲငါသဘောဘာတကုမှာငါသဘောကိုသဘောမဟုတ်ပါသူ့သဘောသူဆောင်ပြနေတာကိုညံနေမှာရှင်လို့တွေ့နေလို့ရှိရင်ကိုသာနာပြီးစိတ်မနာတယ်ဒီခန္ဓာဖြစ်ချင်းဖြစ်ချင်းလက္ခဏာကိုညံနေမှာရှင်ငနဲ့လင်းနဲ့ကိုယ်နဲ့မြင်နဲ့ပုဂ္ဂိုလ်သဏ္ဍာန်ထဲမှာကိုလည်းမနာဘို့စိတ်လည်းမနာတော့ဘူးတဲ့ဖြစ်ဖြစ်နဲ့မင်းနဲ့ကြိုက်တဲ့ညီအီးဒီနေ့တခါဘုရားရှင်နာရုဒ္ဒနာမှာကြာပြောပြီးကိုခန္ဓာကိုရှိတဲ့ပြည့်ကိုပင်မနေမှာပဲသို့တော့ပုထုဇဉ်တို့သန္နမသောတာပန်ပုဂ္ဂိုလ်တက္ကရာကံတို့ကိလေသာတွေအကျဉ်းမဲ့မပယ်သေးတဲ့ပုဂ္ဂိုလ်တို့သန္နာကြတော့ကိုလည်းနာသေးစိတ်လည်းနာသေးတယ်ယောနာတောင်တရားဆိုတာယောဂီတို့ရဲ့ဒီဘုံတို့ခေါင်းစည်းပြောတယ်အရိယာဖြစ်ဖို့ကျင့်သုံးစို့ခေါင်းစည်းလေးတတရားပိုင်းကိုဒီနေ့စဟောဟောဖြစ်အဲ့ဒီနေ့ယောဂီသူတော်ကောင်းများတဏ္ဍာတဲ့ကိုနာလို့စိတ်မနာအောင်ဝိပဿနာဉာဏ်လေးပြီးပေါ်လွင်အောင်ဒီယုတ်တဲ့နဲ့ပရမတ္တသာဓုဘောဝဉာဏ်နဲ့ထိုးထိုးထိုးကိုကိုမြည်အောင်မုန်းအောင်ဆုံးအောင်ကြိုးစားနေကြပါစေအားထုတ်နေကြပါစေပွားများနေကြပါစေကြိုးစားပွားများအားထုတ်နေကြကုန်တည်းဘုရားစရှိတော်ရိယသူတော်ကောင်းများသိအပ်သောယုံနာနမသင်္ခါရတရားတို့ခြင်းမှမြတ်သောဖြစ်ပြီးဖြစ်စီတဲ့ဒုက္ခသစ္စာကိုပဉ္စံပဲမြောင်းကြိုးစားနေကြပါစေ။အဘယ်လေးဘုံရောက်စေနိုင်သောသမုဒိယသစ္စာကျွေးမဲ့ပယ်ဆုံး။မေဃသစ္စာကိုပွားများလို့និရောဓသစ္စာဒီသောမဉ္စံဘုံဉ္စနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လင်းလင်းမြန်သောဉာဏ်တို့ဖြင့်တပိတော်များမျက်မှောက်ပြုရပါလို့ဘုံသောယင်လို့ဉာဏ်ညာညာဆူတောင်းကြကုန်ရသည်တောင်းသည်စွတ်တိုင်ပြည့်စုံနိုင်ကြပါစေကုန်သတည်းကောင်းမှုမြင်တို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနိုင်တည်ကြပါစေလို့တလောကလုံးကိုမေတ္တာဖြန့်ဝေကြမင်းအထေရမမြာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတို့ရှင်လည်းငင်းချမ်းသာကြပါစေ။အောက်အယမမြာတရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရကင်းဘေးတို့ရှင်လည်းငင်းချမ်းသာကြပါစေ။အနန္တစေကြဝလာမြာတရဝါ
ပါစေ။